မင်္ဂလာပါရှင်။တရုတ်နယ်စပ်မှာကိုကအဖွဲ့ရဲ့ဂျားပြတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ရဲ့စစ်ကား6စီးပျက်စီးသွားတယ်လို့ MNDAA ကထုတ်ပြန်ထားပါတယ်။ရှမ်းကင်နီနယ်စပ်ဖေခုံမြို့နယ်အတွင်း9ရက်တိုက်ပွဲဖြစ်ပွားခဲ့ပြီးဒိရခံလူထုတထောင်ကျော်စစ်ပေးရှောင်နေရပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KNU ဌာနချုပ်လိုက်စာမှာ COVID-19 ကူးစက်မှုမြင့်တက်နေပြီးကာကွယ်ရေးပစ္စည်းတွေအရေးပေါ်လိုအပ်နေတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ရှမ်းပင်နယ်မြောက်ပိုင်းမွန်ဂိုမြို့နယ်ထဲမှာဝင်ရောက်လာတဲ့စစ်ကောင်စီရဲ့ရင်တန်းတွေကိုကိုကန်တပ်မတော် MNDAA ကကြားဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီရဲ့စစ်ကား6စီးကိုနိုဝင်ဘာလ17ရက်နေ့တရက်ထဲမှာပဲဖျက်ဆီးနိုင်ခဲ့တယ်လို့ MNDAA ကထုတ်ပြန်ထားပါတယ်။စစ်ကောင်စီကတိန်နီမြို့နန်းစလက်ကနေမွန်ဂိုကွမ်းလုံဒေသကိုစစ်ကူဖို့အတွက်စစ်ကား28စီးဈေးလွတ်လိုက်ရာနိုဝင်ဘာလ17ရက်နေ့မှာကိုကန်တပ်မတော်ကရင်တန်းကိုဂျားဖြတ်တိုက်ခတ်ခဲ့ရနစီကိုဖျက်ဆီးနိုင်ခဲ့ပြီးအဲ့ဒီနေညမှာပဲ MNDAA ကဒေသအခေါ်38မိုင်ကြားမှာစစ်ကောင်စီရဲ့ကား9စီးထပ်မံဖျက်ဆီးနိုင်တယ်လို့ MNDAA ကပြောပါရယ်။နောက်ပြီးကိုကန်တပ်မတော်ကမွန်ဂိုမြို့နယ်ဟွာချောင်ရှာစွန်းတောင်ကုန်းကစစ်ကောင်စီရဲ့စစ်ကူရင်တန်းကိုနိုဝင်ဘာလ17ရက်နေ့မနက်9နာရီကျော်မှာဂျားဖြတ်တိုက်ခတ်ခဲ့တဲ့အခါမှာတော့စစ်ကားနစီကိုတိုက်ခိုက်ဖျက်ဆီးနိုင်ခဲ့တယ်လို့သိရပါဗျ။အဲဒီနောက်မွန်ဂိုမြို့နယ်ထဲမှာရှိတဲ့ကိုကန်တပ်မတော်ရဲ့တပ်စခန်းကိုစစ်ကောင်စီကတိုက်ခိုက်ခဲ့တဲ့နောက်အဲဒီနားတဝိုင်းမှာပဲနှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ရှမ်းပြည်တောင်ပိုင်းရှမ်းကင်နီနယ်စပ်ဖေခုံမြို့နယ်အတွင်း9ရက်ဆက်တိုက်တိုက်ပွဲပြင်းထန်ခဲ့ပြီးဒိဒခံတပေါင်းကျော်တောတောင်ထဲစစ်ပေးရှောင်နေကြရပါတယ်။ဖေခုံမြို့နယ်ခေါင်းဤကျေးရွာ၊လေဝီကျေးရွာနဲ့လာတူးရွာတစ်ကျေးရွာအနီးတစ်ဝိုက်မှာနိုဝင်ဘာလ၂ရက်နေ့ကစပြီး9ရက်ဆက်တိုက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။တိုက်ပွဲတွေကြောင့်ကျေးရွာပေါင်း14ရွာကဒိဒခံတပေါင်းကျော်စစ်ပေးရှောင်နေရတယ်လို့ကင်းနီအမျိုးသားများကကွယ်ရေးတပ် KNDF မှတည်င်းနဲ့ပြန်ကြားရေးတာဝန်ရှိသူတဦးကပြောပါရယ်တပတ်တာတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖက်က32ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူအများပြားရှိတယ်လို့ KNDF ကထုတ်ပြန်ထားပါရယ်ကင်းနီတပ်မတော် KA ကတဦးကြာဆုံးခဲ့ပြီးဒိဒခံပီတူနှုတ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပြောပါရယ်ဒါအပြင်စစ်ကောင်စီကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခဲ့တဲ့အတွက်လူနေအိမ်အများအပြားထိခိုက်ပျက်စီးမှုတွေရှိနေတယ်လို့လည်းသိရပါဗျ။စစ်ကောင်စီတပ်နဲ့ KA, KNDF, PDF, ဖေခုံပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်နေတာဖြစ်ပြီးလက်နက်ခဲယံလိုအပ်ချက်အများကြီးရှိနေသေးတယ်လို့ KNDF တာဝန်ရှိသူတဦးကပြောပါဗျ။စစ်ကောင်စီတပ်ကထိုးစစ်တွေဆက်တိုက်ပြုလုပ်လာရင်တိုက်ပွဲတွေဆက်လက်ဖြစ်ပွားနိုင်တယ်လို့လည်းပြောပါရယ်ဒီတသိန်းကိုကနန်းရဝတီတိုင်းတသိန်းဌာနကပေးပို့ထားတာဖြစ်ပါရယ်ကင်းနီပြည်နယ်အတွင်းမှာစံတယူပို့ဆောင်မှုကိုစစ်ကောင်စီကတင်းကျပ်လိုက်ပါရယ်မြို့နယ်အုပ်ချုပ်ရေးမှုရဲ့ခွင့်ပြုချက်ရမှတာစံစအိနဲ့အထက်တယူခွင့်ပြုမယ်လို့သိရပါရယ်ကင်းနီပြည်နယ်အတွင်းမှာစားနပ်ရိက္ခာတည်ယူဖြန့်ဖြူးမှုတွေကိုကန့်သတ်ချက်နဲ့တည်ယူဖို့စစ်ကောင်စီကနိုဝင်ဘာလ3ရက်နေ့မှာပြုလုပ်တဲ့ပြည်နယ်အတွင်းလုပ်ငန်းရှင်များအစည်းအဝေးမှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။မြို့တွင်းနဲ့ပြည်နယ်အတွင်း3ပုံ8စံ8စဲ8နဲ့အထက်တည်ယူမယ်ဆိုရင်မြို့နယ်အုပ်ချုပ်ရေးယုံကိုခွင့်ပြုချက်တောင်းပြီးမှသာတည်ယူပို့ဆောင်ရမှာဖြစ်ပြီးဖောက်ဖျက်ရင်ပြင်းထန်စွာအရေးယူသွားမှာဖြစ်ကြောင်းပြောတယ်လို့လုပ်ငန်းရှင်တဦးကဆိုပါတယ်။ကင်းနီပြည်နယ်မှာစစ်ပေးရှောင်တသိန်း3000ဝန်းကျင်ရှိနေပြီးတရက်ကိုလူတဦးကိုနဘူးနှုံးနဲ့တလကို3ပုံ8 1448လိုအပ်တယ်လို့ကင်းနီလူအခွင့်ရေးအဖွဲ့ကဆိုပါတယ်ကင်းနီပြည်အတွင်းရှိဒိဒခံ B2 တွေဟာတိုက်ပွဲတွေကြောင့်တင်းနဲ့မစိုက်ပြိုးနိုင်တာတွေလည်းရှိတယ်လို့စိုက်ပြိုးလိုက်တဲ့တူတွေကလည်းမရိပ်နိုင်တာတွေရှိနေပါတယ်ဒီသတင်းကိုကနရဝတီတိုင်းပြည်တွင်းဌာနကပေးပို့ထားတာဖြစ်ပါတယ်ရခိုင်ပြည်နယ်မှာတော့ပြီးခဲ့တဲ့အပတ်အတွင်းအပြည့်ရထားတဲ့ရခိုင်တပ်တော် AA နဲ့အာဏာသိမ်းစစ်ကောင်စီတို့အကြားစစ်ရေးတင်းမာမှုရှိခဲ့ပြီးတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲ B2 ကာကွယ်ရေးတပ်ဖွဲ့ BDF တွေနဲ့ပတ်သက်မှုရှိတယ်ဆိုပြီးအမျိုးသမီး၃ဦးကိုဖမ်းဆီးခဲ့ပါတယ်။တန်တွမ်းမြို့နဲ့ငပလီမြို့တို့ကအမျိုးသမီး၃ယောက်ကို PDF နဲ့ဆက်ဆက်တန်တရားနဲ့နိုဝင်ဘာလ3ရက်နေ့ည8:00လောက်ကသူတို့ရဲ့နေအိမ်အတွင်းကနေဖမ်းဆီးခဲ့ရတာဖြစ်ပါတယ်။
အဲ့ဒီအမျိုးသမီး၃ယောက်ကတော့တန်တွဲမျိုးအမတ်တေးရက်ကွက်ကအသက်25နှစ်အရွယ်မတင်စန္ဒဝင်းအမတ်ခွနဲ့ရက်ကွက်ကအသက်16နှစ်အရွယ်စေရန်ကျောင်းသူမတိန်အေးချန်နဲ့ငပ်ပလီမျိုးဇီးဖြူကုံရက်ကွက်ကအသက်35နှစ်အရွယ်မညင်အီဖြူကျော်တို့ဖြစ်ကြပါတယ်သူတို့၃ယောက်ထဲကမတင်စန္ဒဝင်းနဲ့မညင်အီဖြူကျော်တို့နှစ်ယောက်ကိုစစ်တပ်အရာရှိ၁ယောက်ကတရားလိုလုပ်ပြီးအကြမ်းဖက်မှုပုံမှန် 50ညနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်စေရန်ကျောင်းသူမတိန်အေးချန်းကိုတော့ရမန်တပတ်ယူပြီးတန်တွဲမြို့မှာရဲစခန်းမှာစစ်ဆေးနေတယ်လို့မိသားစုဝင်တွေကပြောပါတယ်ဒီတဲ့ရင်ကိုနရင်ကြာရာတည်င်းဌာနကပြပူထားတာဖြစ်ပါတယ် မွန်ညွန့်ရေးပါတီအမြူဖီကလက်လက်နေတဲ့ဥက္ကဋ္ဌနေရာကိုဒေါက်တာနိုင်လာအောင်ကိုရာယီဥက္ကဋ္ဌအဖြစ်အောက်တိုဘာလ30ရက်နေ့ကကျင်းပတဲ့ဗဟိုအလုံးမှုဆောင်အရေးပေါ်အစည်းအဝေးမှာခန့်အပ်လိုက်ပါတယ်။ 2022ခုနှစ်မတ်လအတွင်းကျင်းပမဲ့ပါတီညီလာခံမတိုင်မီဂျာကာလ၅လအတွင်းရာယီဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်ရမှာဖြစ်ပြီးညီလာခံမှာဥက္ကဋ္ဌနေရာအတွက်ပြန်လည်ရွေးချယ်သွားမှာဖြစ်ပါတယ်။ အမျိုးဖီဥက္ကဋ္ဌဟောင်းနိုင်တင်အောင်ဟာ2029ခုနှစ်အောက်တိုဘာလ10ရက်နေ့ကတံပြူစည်ရဲ့မြို့နယ်ပငှကျေးရွာနေအိမ်မှာကွယ်လွန်သွားခဲ့တဲ့အတွက်အဲ့ဒီနေရာကိုယာယီအစားထိုးခန့်အပ်ခဲ့တာဖြစ်ပါတယ်။ ဒီမိုကရေစီပါတီတီထောင်လူတို့များအဖွဲ့နဲ့အရက်ဖွဲ့မွန်လူထုအခြေပြုအဖွဲ့စည်းတွေပူးပေါင်းပြီးမွန်ညွန့်ရေးပါတီကို2019ခုနှစ်မှာဗဟိုကော်မတီဝင်140ယောက်နဲ့ဖွဲ့စည်းခဲ့ပါတယ်။အဲ့ဒီနောက်နာဆာကမှအမျိုးဖီပါဝင်မှုကိုလက်မခံတဲ့ဗဟိုကော်မတီဝင်28ယောက်နှုတ်ထွက်ခဲ့ပြီးပါတီပေါင်းစည်းစဉ်ကဗဟိုအလုံးမှုဆောင်ကော်မတီဝင် 66ယောက်တာကြန့်ရှိတယ်လို့သိရပါတယ်။ဒီသတင်းကိုတော့မွန်သတင်းအေဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ကရင်ပြည်နယ်ဝန်ကြီးချုပ်နန်းခင်ထွေးမြင့်ကိုအလုတ်ကျန်းတဲ့ထောင်တန်း86နှစ်နဲ့ပြည်နယ်စီမံကိန်းဘန္ဒာရည်နဲ့စီပင်တာယာရည်ဝန်ကြီးဦးတန်းနိုင်ကိုတော့အလုတ်ကျန်းတဲ့ထောင်တန်း69နှစ်စီအတိတ်ချမှတ်လိုက်ပါတယ်။ နိုဝင်ဘာလ9ရက်နေ့ကကရင်ပြည်နယ်တရားလွှတ်တော်ဖန်အောင်ထောင်တွင်တရားရုံးကနေပြည်ထောင်အဓိတိကိုချမှတ်လိုက်ခြင်းဖြစ်တယ်လို့အမှုလိုက်ရှင်းနေကပြောပါတယ်။ကရင်ပြည်နယ်ဝန်ကြီးချုပ်နဲ့ဒီကရင်ပြည်နယ်စီမံကိန်းဘန္ဒာရည်နဲ့စီဝေသာရေးဝန်ကြီးဦးတန်းနိုင်တို့ကိုဒီနိုင်ငံတော်စစ်ကောင်စီကနေတရားဆွဲထားတဲ့အမှုကစုစုပေါင်း50ခုရှိတယ်အဂတိလိုက်စားမှုတိုက်ဖြတ်မှုတွေပုံမှန်50
ကိုင်းပြည်နယ်ဝန်ကြီးချုပ်ဟောင်းတော်နန်းခင်ထွေးမြစ်ကိုအမှုငါးမှုအတွက်တမှုဆန်ငါးနှစ်နှုန်းနဲ့စီပေါင်း800ငါးနှစ်ကိုင်းပြည်နယ်တရားလွတ်တော်ဒီဖာထောင်းလေးတရားရုံးနဲ့ချလိုက်တယ်ကိုင်းပြည်နယ်ဝန်ကြီးချုပ်နန်းခင်ထွေးမြစ်နဲ့ပြည်နယ်စီမံကိန်းဘဏ္ဍာရေးနဲ့စီပင်တရားရေးဝန်ကြီးဦးတန်းနိုင်တို့နှစ်ဦးကိုနေရာအတွက်အမှုလေးမှုစီအပြင်တအူးချင်းစီကိုဆွဲထားတဲ့အမှုတွေ
ပုံမှန်၅ခါခွေးနဲ့နှစ်နှစ်စီထောင်တဲ့အကြခံထားတာဖြစ်တဲ့အတွက်အဲ့ပုံမှန်တွေရပြစ်တန်တွေပါထည့်ပေါင်းမယ်ဆိုရင်အန်ဒီနန်းက၈၈ခွန်းနှစ်ပေါ့ တူချင်းစီဆွဲဆူထားတဲ့အမှုတွေကကျမရေးဆိုင်ရာကိစ္စရဲ့နဲ့ပတ်သက်ပြီးငွေကြေးသုံးဆွဲမှုတွေရှိခဲ့တယ်လို့ဆွဆွဲပြီးအကတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှ၅၅နဲ့တရားစွဲပြီးပြစ်ဒဏ်ချမှတ်ခံရခြင်းဖြစ်ပါတယ်။နှစ်ရှည်ထောင်ဒဏ်တွေချမှတ်ခံရတဲ့နန်းခင်ထွေးမြင့်နဲ့ဦးတန်းနိုင်တို့နှစ်ဦးလုံးကဒီပြစ်ဒဏ်တွေအတွက်အထက်တရားရုံးမှာအယူခံဝင်တော်ဖို့မရှိ
ရက်နေ့အထိ COVID-19 ကူးစက်ခံရသူ 3,400 ကျော်သွားပြီဖြစ်ပြီး PPE ဝတ်စုံတွေနဲ့ COVID ကာကွယ်ရေးသုံးပစ္စည်းတွေဈေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့ KIO ဤ COVID-19 ရောဂါသားစီးနေနေရေးကော်မတီဝင်တာဝန်ရှိသူကပြောပါတယ်ကိုကျော်တို့ဒီလိုက်စားဒီဝိုင်းမှာဆိုလို့ရှိရင်အများပိုင်းတော့ဒီရက်ခွက်တိုင်းမှာဟာလူလူနောက်ပြီးလူစုလူဝေးဒီကျောင်းတွေဘော်ဒါဆောင်တွေမှာဆိုလို့ရှိရင်ဒီစကူဝိတ်ကတော်တော်ပြန့်နှံ့နေပြီးအများဆုံးဆိုရင်ကျော်တို့ဝိုင်းချိုင်းမှာဆိုရင်အများဆုံးဝိုင်းမှာဆို900ဒီနေ့ကျော်တယ်တန်တဲ့မှာနေရာတွေကတော့အလင်းပုံမှာနည်းနည်းများတယ်တန်တဲ့နေရာတွေကတော့စေကျော်
ဒီလိုဆောင်နေတယ်ကိန်းချုံနယ်ဘုတ်အတွက် အော်တိုဘာလာတားကြအပကစာပြီးလိုက်ဆောင်မြို့အတွင်းကိုဗစ်-19ကူးစက်မှုတွေစတင်တွေ့ရှိလာခဲ့တဲ့အတွက်မြို့ကိုလည်းနိုဝင်ဘာလနိုင်ငံတကာနေစတင်ပြီးလော့ဒေါင်းချထားရပါတယ်။နေတိုင်းလည်းပြည်သူရာနဲ့ချီကိုဆေးစစ်ဓာတ်တွေလုပ်ပေးနေရတယ်လို့ဗိုလ်မှူးကြီးလက်ပိုင်ဟင်းဝမ်ကပြောပါတယ်။ဒါကြောင့် ဒီကစီရသားတော့အပီစီဝါအပါခွေတုံးအဆောင်ပစ္စည်းကိုအပီပီရတော်တော်တုံးနေတယ်ဒီအားလုံးလုံးချုံရည်တွေရောနောက်ပြီးအစားအသောက်မှာတာဝန်ယူတဲ့ဆက်ပြုတ်ရေးထက်မှာတာဝန်ကျတဲ့ယူတွေရောအားလုံးကပီပီဖြစ်ပြီးတော့အဝတ်ပြီးတော့ဒီလောက်ဆောင်နေတဲ့ဆိုအဲ့ဒီဘက်မှာလည်းတော်တော်လိုတယ်နောက်ပြီးပိုတက်စီအဲစီရစ်နဲ့ကလိုရင်းဟိုက်ပိုကလိုရိုက်အဲ့ဒါတွေတော်တော်လိုတယ်ဒီချုပ်စင်ကျွန်တော်
ဒီလိုမျိုးလောက်ဒေါင်းအဲ့လိုပြန်ပြီးတော့လောက်ထားတာဒီရှိတယ်။ တမျိုးလုံးကိုလော့ဒေါင်းချထားတဲ့အတွက်နိုဝင်ဘာလ9ရက်နေ့ကနေအင်ထောင်မိသားစု4000ကျော်အတွက်အခြေခံစားနပ်ရိက္ခာတချို့ကိုကေအိုကပေးဝေထားပါတယ်။ပီတူတွေကိုအဓိကထားစောင့်ကြည့်ဖို့အတွက်အရေးပေါ်အဖွဲ့၄ဖွဲ့ကိုလည်းဖွဲ့စည်းပြီးကိုဗစ်ကူးစက်မှုကိုထိန်းချုပ်နိုင်ဖို့လှုံ့ဆော်နေတယ်လို့ဗိုလ်မှူးကြီးလက်ဖန်ဟင်းဝင်ကပြောပါတယ်။ အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။